မြန်မာနိုင်ငံသူနိုင်ငံသားအပေါင်းစိတ်ရောကိုယ်ပါလုံခြုံငြိမ်းချမ်းကြပါစေကြောင်း PVTV အဖွဲ့သားများက සු တောင်းမြေတားပို့တာလိုက်ရပါတယ်။အခုချိန်ကစပြီးတိုင်းရင်းသားညီနောင်အင်အားစုတွေပြည်ထုကာကွယ်တပ်မတော် PDF တပ်သားတွေနဲ့ပြည်သူလူထုတို့ရဲ့အရှိန်အဟုန်မြင့်လာတဲ့တိုက်ပွဲသတင်းတွေကိုစုစည်းတင်ဆက်ပေးသွားမှာဖြစ်ပါတယ်။ကျွန်တော်ကြော်နေဥပပါ။အခုပထမဆုံးတင်ဆက်ပေးကျင်တာကတော့ မြောင်မြို့နယ်တွင်တိုက်ပွဲ၃ကြိမ်ဖြစ်ပွားပြီးအကျန်းဖတ်စစ်သားအ ਨੇ စုံ၇၂ဦးသေဆုံးခဲ့တဲ့တဲ့ရင်ဖြစ်ပါရတယ်။စက်တင်ဘာလ၈ရက်ကသခိုင်းတန်းမြောင်မြို့နယ်မှာပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေနဲ့အကျန်းဖတ်စစ်တပ်တိုက်ပွဲ၃ကြိမ်ဖြစ်ပွားခဲ့ရာပြည်သူ့ဘက်တော်သားတွေအကြုံးမရှိခဲ့ပဲစစ်တပ်ဂျေးဂျုံအ ਨੇ စုံ၇၁ရောက်သေဆုံးခဲ့ပါရတယ်။မြောင်မြို့နယ်မြစ်ဆုံဂျေးရွာနီးမှာပထမအကြိမ်ထိတွေ့တိုက်ပွဲဖြစ်ပွားခဲ့ပြီးအကျန်းဖတ်စစ်တပ်ကလက်နက်ကြီးတွေနဲ့အချက်၄၀ကျော်ပစ်ခတ်ခဲ့ပေမဲ့စစ်တပ်ဘက်က၃ရောက်သေဆုံးခဲ့တယ်လို့ မြောင်မြို့နယ်ပြည်သူ့ကာကွယ်ရေးနဲ့လုံခြုံရေးအဖွဲ့ CDSOM ကတရင်ထုတ်ပြန်ပါမာတဲ့အဲ့ဒီတိုက်ပွဲမှာ CDSOM နဲ့မဟာမိတ်အဖွဲ့ဝင်များ27 Revolution Forces မြင်းဂျန် PDF နှလုံးလာလူမိုက်ကြီးများအဖွဲ့နဲ့ PDF တက်လို့အဖွဲ့တွေကပူးပေါင်းတိုက်စစ်ဆင်ခဲ့ကြပါပါတယ် ပြည်သူ့ဘက်တော်သားပူပေါင်းတက်ဖွဲ့ကရွာထဲမှာကြေးရွာသူကြေးရွာသားတွေရှိနေကြတဲ့အောင်ဆုတ်ပြင်းနဲ့နောက်ဆုတ်ခဲ့ပြီးအကျမ်းဖတ်စစ်တပ်ဘက်ကတော့ရွာရဲကိုတက်ဆွဲလိုက်တယ်လို့ဆိုပါရတယ်။ညနေပိုင်းမှာတိုက်ပွဲထက်မှန်ဖြစ်ပွားခဲ့ပြီးစစ်တပ်ကြေးဂျုံ6ရောက်ကြာဆုံးခဲ့တယ်လို့ CDSOM ကသတင်းထုတ်ပြန်ပါတယ်။ကြောက်ရဲကြေးရွာဘက်မှာလည်းစခန်းမှုနဲ့ဆက်ဆက်သူတွေကိုအញက်ခံစီပြီးစခန်းကိုတင်ပိုက်ဖို့လှုပ်ဆောင်နေစဉ်မှာအကျမ်းဖတ်စစ်တပ်ဘက်ကကားသုံးစီးရောက်လာတာကြောင့်တိုက်ပွဲထပ်ဖြစ်ခဲ့တယ်လို့ဆိုပါရတယ်။ အဲ့ဒီတိုက်ပွဲမှာစစ်တပ်ကြေးကြုံတုံးဦးထပ်မံကြာဆုံးခဲ့ပြန်ပါတယ်။ဒါ့အပြင်နဘတ်ဆံပြကြေးရွာဘက်မှာရဲစခန်းကိုပျက်ကျတဲ့အထိမိရှုဖျက်ဆီးနိုင်ခဲ့တယ်လို့ CDSOM ကထုတ်ပြန်ပါတယ်။ဆက်လက်တင်ဆက်ပေးမှာကတော့မုံရွာမြို့ပေါ်မှာစစ်ဆီးရေးလှုပ်ဆောင်နေတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေမိုင်းဆွဲခံရတဲ့တဲ့ရင်ဖြစ်ပါတယ်။ စကိုင်းတိုင်းမုံရွာမြို့ပေါ်မှာစစ်စေးရေးလှုပ်ဆောင်နေတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေစက်တမ်ဘာလ9ရက်နေ့မှာမိုင်းခွဲတိုက်ခိုက်ခံရကြအောင်ဒေတာကန်တွေထံကသိရှိရပြီးအဆိုပါမိုင်းခွဲတိုက်ခိုက်မှုလို့ယူဆရတဲ့ဗီဒီယိုဖိုင်တစ်ခုလေဒုမှုကွန်ရက်စာမျက်နှာပေါ်မှာပြန့်နှံ့လာခဲ့တာဖြစ်ပါတယ်။ မရှိမအသေးပြောင်းမတိရှိရသေးပါပေမဲ့အနေဆုံးစစ်ကောင်စီဘက်ကတဦးသေးဆုံနယ်လို့တော့ဒေသခံတို့ချို့ကဆိုပါတယ်။မုံရွာမြို့နယ်ပြည်သူ့ကာကွယ်ရေးတပ် MPDF ကိုစားပြုတပ်မဏိတပ်ဖွဲ့ကဒီကနေ့စက်တင်ဘာလ9ရက်နံနက်စောပိုင်းမှာအကျမ်းဖတ်စစ်ကောင်စီတပ်ရဲ့ဘိုးဝါရိတ်သာစစ်စေးရေးဂိတ်ကိုဘုံခွဲတိုက်ခိုက်ခဲ့တာပါ။မင်္ဂလာနံနက်ခင်းလေးပါပဲ။တပ်မဏိအဖွဲ့သားများဆိုတာအားလုံးဟာတပ်မဏိလို့စိတ်သက်ခိုင်းနေပြတ်သားတယ်။မာကြောတယ်ဆိုတာကိုပြောကျင်တာ။ ကျွန်တော်အဖွဲ့သားတွေအားလုံးဟာတန်မဏိတွေပါပဲစက္ကဆရဲ့လက်ပါစီထောက်တိုင်မှန်တွေကိုတိုက်ခိုက်ခြေမုံသွမ်းမယ်လို့တန်မဏိတပ်ဖွဲ့ကလူမှုကွန်ရက်စာမျက်နှာမှာရေးသားထားပါဗျာ ဆလဘီဝလပ်ပီဒီအေပထမဦးဆုံးအဖွင့်တိုက်ပွဲမှာအကျန်းဖတ်စစ်ကောင်စီရဲတပ်ဦးတေဆုံပြီးတချို့ထိခိုက်ဒဏ်ရာရခဲ့တဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးကြပါတယ်။ဒီနေ့စက်တင်ဘာလ9ရက်နာနဲ့9:00နာရီအချိန်ခန့်သက္ကိုင်းတိုင်းဒေသကြီးဝလန့်မြို့နယ်ရွှေပန်းကုန်းချေးရွာမှာရှိတဲ့အကျန်းဖတ်စစ်ကောင်စီရဲကင်းစခန်းကို ဝက်လက် PDF ကဝင်ရောက်တိုက်ခိုက်ခဲ့တယ်လို့ဒေတာကံတွေကဆိုပါရယ်။ရွှေပန်းကုန်းရွာသားနှုတ်ကိုအကျမ်းဖတ်ဖမ်းဆီးခဲ့တာကိုတုတ်ပြန်တဲ့အနေနဲ့ဝင်တိုက်ခဲ့တာဖြစ်ပြီးတိုက်ပွဲမှာအကျမ်းဖတ်စစ်ကောင်စီလက်အောက်ခံရဲနှုတ်တွေဆုံပြီးထိခိုက်ဒဏ်ရာရသူများလည်းရှိခဲ့တာပါ။나이ဝတ်ကျော်ဖြစ်ပွားခဲ့တဲ့အဲ့ဒီတိုက်ပွဲမှာဝက်လက် PDF ကအထိခိုက်မရှိအောင်မြင်စွာတက်ဆုတ်ခွာနိုင်ခဲ့ကြောင်းသိရှိရပါရယ်ခင်ဗျာ။